ောက်သားကအရန်ကိုလိုချင်နေတဲ့တင်းရှစ်ထောင်ကျော်တဲ့ကားတစ်စီးကိုဝယ်ပေးပြီးလက်ဆောင်ပေးလိုက်တဲ့တရုတ်ဆောင်ပူဇော်ပြုခင်မင်္ဂလာပါပရိသတ်ကြီးတရုတ်ဆောင်မင်းသမီးကျော်ပူဇော်ပြုခင်ကတော့အနုပညာလောကမှာပရိသတ်အားပေးမှုခိုင်မာရရှိထားတဲ့မင်းသမီးတစ်လက်ပဲဖြစ်ပါတယ်ပူဇော်ပြုခင်ဟာအခုဆိုရင်ဒီမဝါဒနာပါတဲ့အနုပညာလောကတွေကိုဆက်လက်လုပ်ကိုင်ဖို့ရည်နာထားပြီးမိသားစုရဲ့အိမ်အောင်ရှင်မတရားအဖြစ်စီးပွားရေးလုပ်ငန်းတွေနဲ့အိမ်အောင်လုပ်တွေကိုသာစူးစမ်းလုပ်ကိုင်လျက်ရှိတာလည်းဖြစ်ပါတယ်ဒီကနေ့မှာတော့ပူဇော်ပြုခင်ကသမားရဲ့ခင်မုံမွေးနေ့အတွက်အမိုက်စားကားတက်ကြီးကိုမွေးနေ့အကျိုးလက်ဆောင်အဖြစ်ဝယ်ပေးခဲ့တယ်လို့သိရပါတယ်။ပူဇော်ပြုခင်ကနောက်ဆုံးတော့ယောက်ျားလိုချင်နေတဲ့ Kuro Black Edition ကားကြီးအန်နိုင်ခဲ့ပြီလေ။ဝယ်ထားပြီးတစ်ခါမှမစီးရသေးတဲ့အသေးချွတ်ချွတ်ကြီးကိုကိုရီလင်မယားမှုချက်ချင်းထုတ်ပေးလိုက်တဲ့အကိုကြီးကိုလည်းကျေးဇူးအထူးပါလို့။ယောက်ျားကတော့သူ့ရဲ့ Dream ကားကြီးရုတ်တရက်ရောက်လာလို့ပီတိတွေဖြားလို့ကွယ်။ချစ်လို့ဝယ်ပေးတာနော်ဆိုပြီးဒီမရဲ့ Facebook စာမျက်နှာကနေပြောပြလာခဲ့တာပဲဖြစ်ပါတယ်တရုတ်ဆောင်ပူဇော်ပြုခင်ကတော့မြန်မာငွေကျပ်သိန်း 8,000 ပတ်ဝန်းကျင်ရှိတဲ့ Lexus 590 Kuro Black Edition S ကားကြီးကိုခင်မုန်းတဲ့အတွက်ရရရရအန်ခဲ့တယ်လို့ပြောလာခဲ့ပါတယ်တရုတ်ရဲ့ဆန္ဒကိုတရုတ်ကဖြည့်ဆည်းပေးတတ်တဲ့ပူဇော်ပြုခင်တို့ဇနီးမောင်နှံကတော့တကယ်ကိုလေးစားအားကြပွဲပဲဖြစ်ပါတယ်ပူဇော်ပြုခင်တို့လင်မယားကတော့အိမ်တော်တစ်ခုတည်ဆောက်ရမှအရေးကြီးဆုံးဖြစ်တဲ့ငွေရေးကြေးရေးအပြင်နားလည်မှုရှိကြတဲ့သူတွေဖြစ်တာကြောင့်ပျော်ရွှင်စရာအိမ်တော်ရေးကိုပိုင်ဆိုင်ထားကြတာလည်းဖြစ်ပါတယ်ပူဇော်ပြုခင်တို့မိသားစုလေးအခုလိုပဲတရားပျော်ရွှင်တဲ့မိသားစုဘဝကိုထာဝရပိုင်ဆိုင်နိုင်ကြပါစေလို့ဆုတောင်းပေးလိုက်ရပါတယ်ရှင်